အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်မျှဝေသွားမယ့်အကြောင်းအရာလေးကကျွန်တော်တို့ရဲ့ကိုယ့်ရဲ့ Facebook မှာအဲတကယ်ချင်းတရားကအခုလိုမျိုးပေးရဗီဒီယိုတွေကိုရှယ်ထားတဲ့အခါမှာကျွန်တော်တို့ကဒါကြည့်ကျင်လို့ပဲဖြစ်ဖြစ်အဲသူပါပြောလဲကြည့်ကျင်လို့ပဲဖြစ်ဖြစ်ကျွန်တော်နှိပ်ကြည့်လိုက်တဲ့အခါမှာအခုလိုမျိုး something around ဆိုပြီးတော့ဗာကြည့်လို့မရပဲနဲ့ဒါတစ်စုံတစ်ခုမှရွေးနေပါတယ်ပေါ့သူပြောတာတော့ဟိုဒီလိုမျိုးပြဿနာတွေကြုံတွေ့နေရတာကိုကျွန်တော်ကဒါကြည့်လို့ရအောင်ဘယ်လိုဖြေရှင်းရမလဲဆိုတာပြောပြသွားမှာဖြစ်လို့ဒီဗီဒီယိုလေးကို အဆုံး ठी ကြည့်ပေးဖို့ပြောချင်ပါတယ်အဲ့မှာဒါလေးမိတ်ဆွေကျွန်တော်ပြောပြတဲ့အချက်တန်ကိုဒါနားလည်သဘောပေါက်မှာဖြစ်ပါတယ်โอเคအရင်ဆုံးကျွန်တော်တို့တွားရမှာကဒီက profile နဲ့ကိုတွားရမယ်โอเค profile လေးကိုနှိပ်လိုက်ပြီးတော့ကျွန်တော်တို့ဒီအောက်ဆုံးမှာရှိရဲ့ဒီက setting နဲ့ကိုဝင်ရမယ် โอเค ဒီထဲကိုဝင်ရမယ် setting ကိုတစ်ချက်နှိပ်ပြီးတော့ဆိုရင်နောက်တစ်ဆင့်ကကျွန်တော်တို့ဒီမဲ့ profile setting နဲ့ကိုထပ်ပြီးတော့ဝင်ရမယ် okay profile setting နဲ့ကိုဝင်လိုက်ဝင်ပြီးတော့ဆိုရင် profile setting နဲ့ရောက်ပြီးရင်ဒီကောင်းလေးကို attack လေးကိုနည်းနည်းလေးဆွဲတင်လိုက်ဆွဲတင်လိုက်ပြီးတော့ဆိုရင်ဒီမဲ့ဒီထက်ကိုကျွန်တော်တစ်ဆင့်ထပ်ဝင်ရမယ်ဒီ media ဆွဲထက်ကိုကျွန်တော်ဝင်ရမယ် okay icon လေးကိုနှိပ်မယ်နှိပ်ပြီးတော့ဆိုရင်ကျွန်တော်တို့ကစောစောကဘာလို့ကြည့်လို့မရလဲဆိုတော့ကျွန်တော်ဒီ setting နဲ့မှကျွန်တော်ဝင်ပြန်มาဖြစ်ပါတယ် ဒီ auto play ဆိုတဲ့အကောင်လေးကိုနှိပ်လိုက်ပါစောစောကဘာလို့ကြည့်လို့မရလဲဆိုတော့ကျွန်တော်ကဒီမဲ့ never auto play video ဆိုတာကိုဒါကျွန်တော်ရွေးထားလို့ပဲဖြစ်ဖြစ်ကျွန်တော်က wifi နဲ့မသုံးတဲ့ခါမှာ mobile data နဲ့သုံးတဲ့ခါမှာကျွန်တော်ဒီကောင်ပဲရွေးထားလို့ဖြစ်ဖြစ်ကျွန်တော်ကြည့်လို့မရဖြစ်ပါတယ်အဲ့တော့ကျွန်တော်ကြည့်လို့ရအောင်လုပ်ဖို့ဆိုရင်ကျွန်တော်ကဒီမဲ့ဒီထိတ်ဆုံးမှရှိတဲ့ဒီ mobile data နဲ့ရော wifi နဲ့ရောဒါနှစ်ခုလုံးကြည့်လို့ရအောင်ဒီကောင်လေးကိုရွေးထားရမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ရဲ့အဲ့ဒီဗီဒီယိုလေးကိုတစ်ချက်ပြန်သွားပြီးတော့ကြည့်ကြမယ်ကျွန်တော်ရဲ့နောက်ကိုတစ်ချက်ပြန်ဆုံးမယ် okay ပြီးတော့ရင်စောစောကဗီဒီယိုပြန်ကြည့်မယ်ခမလည်းမချွေးဘူးဒါပေမဲ့ဒီတယောက်နဲ့ကြတော့အမလီထွေးတော့ကိုကိုကိုရောရွှန်တယ်အဲ့ဒါဒီမှာမဟုတ်ပဲလို့လားသိလားဒီကတော့ကြာလေအမလီတတီတူးနေပလီပလာနေရမ်းနေရအဲ့ဘယ်ကနေထွက်လာလဲဒီကကိုတကယ်မချွေးလို့နေတော့ဘာပထမတရားပါသေးလားဟုတ်ပထမတရားတော့လည်းချစ်ခဲ့ပါတယ်မဟုတ်အဲ့ဒီတော့ကျွန်တော်ပြောပြတဲ့နီလန်းလေးကမိတ်ဆွေအတွက်အကျိုးရှိလိမ့်မယ်လို့